Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြတာမျိုးစာဒီ page အကြောင်းဖြစ်ပါတယ်ဒီ page အုံနဲ့ issue အတွေ့ရ page quality အနေအထားဖြစ်မှာလုံးဝ has been unpublished ဆိုပြီးဖြစ်တော့ခဲ့တဲ့ဥစ္စာပြန်မ publish လုပ်ဖို့လုပ်နေဒီနေ့ဒီပြမှာအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page ကလုံးဝ has been unpublished ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော် page မှာကျွန်တော်ကိုယ်တိုင် post တွေပဲတင်လို့မရတော့ဘူးပြီးလို့ရှိရင်ဖြတ်လို့လည်းမရဘူး edit လို့လည်းမရဘူးပြီးလို့ရှိရင်ကျွန်တော်ဒီ message ပိုင်းကပို့လို့လည်းမရတော့အတွက်ကြောင့်ဒီပြဿနာမြင်ရစမ်းဘယ်လိုဖြေရှင်းသွားရမယ်ဆိုတော့စမ်းပတဲ့ဒီနေ့ဒီပြအားလုံး process အလုံးနားလေတော့ပေါ့အောင်ကျွန်တော်တေချာလေးပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်လိုင်း group အနေနဲ့ကျွန်တော်ဒီမှာ post တစ်ခုကျွန်တော်တင်ကြည့်ပါမယ် post တင်လို့ရှိရင်ဘယ်ပုံစံလာမလဲဆိုမှပေါ့နော် hello hello နော် okay ဒီ post တစ်ချက်နေလိုက်ပါမယ် post နေလဲဆိုကျွန်တော်ဒီမှာ salon အနေအထားနဲ့ဒီပုံစံလာမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ less as no ဆိုရှိရဒီနေရာတစ်ဆင့်ကျွန်တော်တို့ affiliate တော့ပြီးတင်လို့ရတယ်ဒါပေမဲ့ဒီ affiliate ကျွန်တော်တင်လို့မရတော့တော်ပြီးတင်လို့ရှိရင်အလကတက်တက်ဖြစ်တဲ့အချင်းကုန်တဲ့အတွက်ကြောင့်ကျွန်တော်တို့ right နီးလန်းနဲ့ဘယ်လိုတင်သွားရမယ်ဆိုအစမ်းပတ်တည်းကျွန်တော်ပြောပြမယ်ပြီးလို့ရှိရင်ဒီ page ကနေသွားမှာမသိနားမလည်ပဲသွားမှာ review လုပ်လိုက်တဲ့အတွက်ကြောင့် you are page in the review ဆိုပြီးဖြစ်နေဒီလိုမျိုး review ဖြစ်နေတိုင်းမှာဒီကစားပြန်publish ဖြစ်ပြီးမလားဒါပေမဲ့သူလုပ်တဲ့စနေနဲ့ မားတဲ့အချက်မျိုးဒီပြီးတော့ကျွန်တော် right နီးလန်းဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့အစနပတ်တည်းမှာလေဒီပြီးတော့အားလုံး provide လုပ်ပြီးတော့အဲ့တော့ကျွန်တော်တစ်ချက် three page quality ကြီးတော့ပြပါမယ်ကျွန်တော်တစ်ချက်ကြည့်မယ်ဆိုတော့ page has been unpublished ဆိုပြီး page quality အနေနဲ့ဒီလိုမျိုး page quality အနေနဲ့ဖြစ်တဲ့အကြောင်းရင်းဒီ page ကနာခဏခဏအမှားလုံးပြီးအတွက်ကြောင့်ဒီပုံစံဖြစ်တတ်ခဲ့ပထမ step အနေနဲ့ဒီနားမှာဆိုရင် page is at registered being unpublished ဆိုပြီးဖြစ်တဲ့အချိန်မှာချက်ချင်းပြုပြင်လာလို့ရှိရင်ဒီ page ပြန်ပြီးကောင်းလာမယ်အဲ့ဒီအချိန်မှာမပြုပြင်ဆက်လက်ပြီးအမှားလုံးတဲ့အတွက်ကြောင့် page has been unpublished ဆိုမှဒီ page မှာ post မှာတင်လို့မရတော့ဘူးမက်ဆေ့လေးဘာတစ်ခုမှတင်လို့မရဘူးပြီးလို့ရှိရင်ဒီ page မှာရှိတဲ့ follower အခြားလူတွေဒီ page ကိုပြန်ရှာလို့မရတော့ဖြစ်သွားခဲ့တဲ့ဒီဥစ္စာမြင်ရစရအောင်ကျွန်တော်ဒီဗီဒီယိုမှာကျွန်တော်တစ်ခါလေးလုပ်ပြပြမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ဒီဥစ္စာနေသွားကြည့်မယ်ဆိုလို့ရှိရင်ဒီမှာဆိုရင်သူတင်ထားတဲ့ content အားလုံးကအက်ဒစ်မလုပ်ဘဲနဲ့တင်ထားတဲ့အတွက်ကြောင့်ဒီပုံစံဖြစ်သွားခဲ့တဲ့ကျွန်တော်ရဲ့ဗီဒီယိုတွေမှာအရှိအရှိဗီဒီယိုမှာကျွန်တော်ပြောပြထားအောင်ဆက်ရှိရဲ့ comment video မဟုတ်ဘဲနဲ့ comment တက်ပုံမှာအခြားလူရဲ့တက်ပုံအက်ဒစ်လုပ်ပြီးတင်ဖို့တဲ့ဒီ process ကိုကျွန်တော်ပြောပြထားအောင်ဆက်ရှိရဲ့ကိုပုံမဟုတ်ဘူးအခြား page မှာတင်ပြီးတော့ပုံစံအက်ဒစ်လုပ်ရတမိနစ်အတွင်းမှာအက်ဒစ်လုပ်လို့တင်လို့ပြီးတယ်ပေါ့နော်အခြားနေရာတက်ပုံ download ဆိုလိုက်ဆိုအဲ့ဒီတက်ပုံလေးအယောင်လေးနည်းနည်းပြောင်းမယ်ဘေးပုံလေးကိုမဲ့တက်ပုံပေါ်မှာစာတန်းတစ်ကြောင်းလုံး copy တင်လိုက်မယ်ဆိုရင်100%copy လုပ်ကင်းတဲ့အတွက်ကြောင့်အဲ့ဒီပုံစံအတန်းတင်တော့ပြောတချို့ကျတော့ရှိရဲ့ဗီဒီယို skip လုပ်ပြီးသွားတဲ့အတွက်ကြောင့်သူတို့ page မှာဒီပုံစံ issue လေးဖြစ်လာကုန်တော့ဟုတ်ကဲ့ဖြစ်လာတော့ဖြစ်ပြီးသွားခဲ့ပြီဒီဥစ္စာကျွန်တော်ပြပြမှုပြပြနေဖို့ကျွန်တော်ပြောပြပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော် continue ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီပုံစံလာလို့ရှင်ပြီးရင် continue တစ်ချက် set ပြီးနေသွားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ content ကိုကျွန်တော်တစ်ချက်ပြန်ဆက်နေပြီးပြီးလို့ရှိရင်ကျွန်တော်ဒီပုံစံပေါ်လာတယ်ဆိုရင်ကျွန်တော်ဒီမှာဒီ အဖိလ်ဆိုပြီးပေါ်တဲ့ဥသရှိအဖိလ်နောင်းဆိုပြီးပေါ်တဲ့ဥသရှိအဲ့နေရာတော့အဖိလ်တင်လို့ရှိရင်လုံးဝနီးစင်ကြမှန်ကန်စာကွတ်တီကွတ်တီရေးပြီးတင်သွားရမှာပေါ့အဲ့လိုတင်သွားပြီးဆိုတော့တုံးရဲ့အတွင်ခုနှစ်အတွင်ပြန်မှာ publish ဖြစ်ပြီလားဒီဥစ္စာမှဒီမှာအဖိလ်တင်မယ်နေရာမရှိတဲ့အတွက်ကြောင့်ကျွန်တော်ဒီ page ကို right ဖြောင်းကျွန်တော်အဖိလ်တင်ဖို့အလင့်လေးတစ်ခုနဲ့ဥသရှိအဲ့လင့်ထဲကျွန်တော်ဒါရိုက်တော့ပြပါမယ်အဲ့တော့ကျွန်တော် page link ကိုကျွန်တော်တစ်ခါကြီးတော့ပြမယ် ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဒီကွေးချင်းစာသားတေချာလေးရေးပြီးထည့်သွားမယ်အတွက်ကြောင့်ကျွန်တော်ဒီကွေးချင်းစာသားရေးထားပြီးတဲ့ရှိတဲ့အဲ့ဒီရေးထားပြီးတဲ့ကြောင့်တစ်ချက်ပြမယ်ကျွန်တော်ဒီမှာပေါ့နော် okay ကျွန်တော် ဒီလို tap ပြီးတော့ခက်ပြီးတော့ ကျွန်တော် ဒီ submit ဆိုတာ pull လိုက်မယ် ဒီလို submit pull ပြီးတော့ခက်ပြီးတော့ not yet near link to financial a link ထဲကျွန်တော် ပေါ်ပြီးမှာ affiliate topic တင်ရမယ် ကျွန်တော် ဒီမှာ has been unpublished ဖြစ်တော့ခက်ပြီးကျွန်တော် 3 ရက် affiliate တင်ရမယ် 3 ရက် affiliate တင်တော့ခက်ပြီးဆိုရင်တော့ 3 ရက် အတွင်းမှာပြန်မှာ publish ဖြစ်ပြီးလာမယ် page quality အစိမ်းရမပြပြန်တော့ publish ဖြစ်ပြီးလာမယ် ကျွန်တော် page မှာတင်တာ post တင်မယ်အားလုံး edit delete ပါနဲ့အားလုံးလောက်တော့ရအချင်းမှကျွန်တော်အားလုံးပြန်ပြုပြင်သွားခဲ့ပြီးမှပြန် post တစ်ပြန်တင်မှာ not yet တစ်ခန်း ကျွန်တော် affiliate topic တင်ရတယ်အဲ့ဒီ process ကိုကျွန်တော်ဒီဗီဒီယိုမှာ part 1 part 2 လို့ပြီးကျွန်တော်ပြောပြပေးမှာဖြစ်ပါတယ် ဒီဥစ္စာကျတော့ part 1 ဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ face to face affiliate from the sheet ဒါလေးကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ် okay ဒီနေရာရောက်ပြီဆိုရင်ကျွန်တော်ဒီနေရာတစ်ချက်ပြန်နေပြီးမှကျွန်တော်ဒီမှာဆိုရင် page တစ်ချက်နေပြီးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအခုနောက်တော့ second ကျွန်တော် copy ကူးလာစာသားဒီမှာတစ်ချက်ထည့်မယ် and ဒီစာသားလေးပေါ့နော်ကျွန်တော်ဒီမှာအားလုံး
Subject name, the page has been unpublished. So, copy good match. Page low with telepame. Tab is in general the Akunadoa Sada with another chap and copy good with telepame. The Sada way. Tony has loaned the Sada with him. Pilation general the Akuna second show sweat out of the chap and telepame. Can I sum it? Okay, the bona telepida cave is a general the sense of the polar chain dialect. Physical team reviewed Yadok Kebabi. Limit Alopolo Pida Kaviso to not authorize the Tonya Sangame, Damamu Kunia Sanoshi, the use of Yama, Pablis Pibilame, Diamond Lotus and Nissin Jap Mackenzie, Pilosian Deep D account alert, and all the two feta can have account PM, Pilish and the Aunt had account PM, Air Manager, the Apil Tonya Timbita Kaviso, Tonya a twin Kunia a twin Matua Piamma, the use of Yam, Pablis Lopim, and not Pablis Lopim as a to not Pish Kuladia, and near the end Jankam, as you know, the Pish is at resisted being M. Pablis to be Pianda Kame. Any chamber general, the patient machine condemned in Alan Chemet, the Bonsan Libano. A good general user, the chef, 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 Okay, dini video dila we alon chino chesu tima di video part 1 phe bare part 2 video chan chino film step le toya ma so san pata di chino pya pya bi ma phe bare atu dri tha bo chino di ne pyo chin ma chino di volo longest page we phe se da ma mo yin acha do di zeyong zewe page phe se acha do page phe se chino solo chin na chino page ma ko bain depo mo ban acha page ma tim ya depo acha page ma use lo bi ya depo acha website ma use lo bi ya depo chino page ma copy ku bi tim ma download swe bi tim ma solo chin Eight depo ain't on download swell up, BB solution. Eighty lover, eighty solos are eight depo a young in a piano ma, eight depo mama, babe on it could be ma, depo mama sudden, the John of Tobima ten line, 100% copy of looking at the children, eighty other looping on direct tenant, a good ten, a good ten, a fish quality, bama, my people, then a nonchalish fish quality, if even a young lady, Piala, or she a year, or an amount of straight hood to motor hoopyala, damamu then. The fish rich Englishman, Chacha, like him, a fish called Indian Peter, it is in a pretty long little meow. The girl, general fish on that one, and more better, video, and a better bit tension and solution, or Kovan video, a chap fish, my team, video, you be tension as a video, or my below, edit love with 10 miles of temper. I don't live group love with your private house and see, but general code and alley, fish to cook on us here, Kovan condemn Hoban, a child, your video, don't also edit love with 10 hours and none of she, a cooking fish called in Bama. Bama mapshit how is such an alo live room lobby channel alo channel fish channel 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 pet habit also she is at the chip touch in a mare. Okay, the need even the lobby alo channel Jesus team. The yellow Lucimino a fish mapshit account of the bones and that issue paid the banners when you know the service menu name, but alo channel Jesus team.